ရှင်နေရန်ကုန်မြို့ဝန်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဝင်နေသဖြင့်ခမ်းမဆောင်ရတနာဥမြတ်တော်စီမဟာမင်္ဂလာအခမ်းအနားကျင်းပတဲ့တွင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်ရှိသာသနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဝင်နေသဖြင့်ခမ်းမဆောင်ကြီးဆောက်လုပ်ရန်အတွက်ရတနာဥမြတ်တော်စီမဟာမင်္ဂလာအခမ်းအနားကိုမေလ18ရက်နေ့နေ့ပိုင်းကကျင်းပကြောင်းသိရပါတယ်။အခမ်းအနားသို့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်တက္ကသိုလ်ဒုတိယအဓိပတိမန္တလေးတိုင်းဒေသကြီးမဟာအောင်မြေမျိုးနဲ့မစိုးရိမ်တိုက်တဲ့မဟာနာယကဓမ္မသမိန်ဒီကျောင်းတိုင်းပဌာနာနာယကဆရာတော်အကမဟာပန္ဒီတာအကမဟာတတ္တမစောဒီကတစားဗတ္တနာဝါသီထာဘီဝင်သာနိုင်ငံတော်ဩဝါဒစရိယာတက္ကသိုလ်ဩဝါဒစရိယာတိတကူကပ္ပဗုဒ္ဓတက္ကသိုလ်များ၏အဓိပတိအဘိဓစမဟာရထာဂုရုအကမဟာပန္ဒီတာမဟာဓမ္မကတိကဘုဇနာဟိတတရတိရကုဆရာတော်ကြီးဒေါက်တာဘတ်တန်နာညာနေတရာအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ပါမောက္ခချုပ်ဆရာတော်အကမဟာပန္ဒီတာမဟာဓမ္မကတိကဘုဇနာဟိတတရဒေါက်တာဘတ်တန်နာစေကိနာအမှုပြုသောဆရာတော်ကြီးများကြောက်တော်မူကြပြီးဦးဆောင်အလှူတရကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ဇနီးတော်ကြည်ကျူလှနှင့်မိသားစုဝင်များကောင်စီတွဲဖက်အတွင်းမူဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးနေဇနီးကောင်စီဝင်များနှင့်ဇနီးများပြည်ထောင်စုဝင်ကြီးများနှင့်ဇနီးများရှောင်းကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းနှင့်ဇနီးကာကွယ်ရေးဦးစီးချုပ်ရုံမှတပ်မတော်အရာရှိကြီးများနှင့်ဇနီးများရှောင်းကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်စော်ဟင်းရှောင်းကုန်မြို့တော်ဝင်နှင့်ရှောင်းကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများဌာနဆိုင်ရာတာဝန်ရှိသူများနှင့်အလှူရှင်များတက်ရောက်ကြပါသည်ဥစွာမဟာမင်္ဂလာအခမ်းအနားအစီအစဉ်ပထမပိုင်းကိုနမောတတ၃ချိန်ရွစုဘုရားကတော်ဖွင့်လှစ်ပြီးနိုင်ငံတော်တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်မစိုးရင်တိုက်တဲ့ဆရာတော်ကြီးထံမှအပြိတက်များက၅ပါးသီလခံယူဆောက်တည်ကြပါတယ်။အဲဒီနောက်ဥပဒကများကရတနာဥမြတ်တော်များနဲ့ဥမြတ်တော်ဆရာရင်အသုံးပြုမဲ့ရွှေတဲများရွှေတန်လက်တော်များအားတန်ခါတော်များထံဆက်ကပ်လူရန်ပြီးဆရာတော်တန်ခါတော်များရွှေပွားတဲ့ဆဲချင်းမြင့်တော်မူသောပြည့်တရားတော်များကိုနာယူကြည်ညိုကြပါတယ်။အဲ့ဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နေဇနီးကောင်စီဝင်များနေဇနီးများပြည်ထောင်စုဝင်ကြီးများနေဇနီးများအခမ်းအနားတက်ရောက်လာကြသူများကဆရာတော်ကြီးများထံလူဝဲပစ္စည်းများကိုဆက်ကပ်လှူဒန်းကြပြီးနိုင်ငံတော်ဩဝါဒစရိယတိတကူဆရာတော်ကြီးထံမှအနုမောဒနာတရားနှာကြားကလှူဒန်းမှုအစစအတွက်ရေးဆက်သွင်းချအမျှပေးဝေကြပါသည်။အဲ့ဒီနောက်အခမ်းအနားဒုတိယပိုင်းကိုဆက်လက်ကျင်းပပြုလုပ်ရာအခမ်းအနားမူကမင်္ဂလာအခါတော်စာတမ်းကိုဖတ်ကြားပြီးမင်္ဂလာအချိန်တွင်ဦးဆောင်အလှူတရကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ကတက္ကသိုလ်ဝင်နေသဖြင့်ခမ်းမဆောင်အလဲဘဟုချက်တည်းမှာဗဒမားရှေသနာအုပ်မြတ်တော်ကိုစီသွင်းပါသည်။အဲ့ဒီအချိန်တွင်နိုင်ငံတော်ဩဝါဒစရိယတိရကူဆရာတော်ကြီးကမဟာပထဝီဆရာမန္တန်တော်ကြီးကိုရွှေပွားတရစေချီးမြှင့်ပေးတော်မူပါသည်။အဲ့ဒီနောက်ကောင်စီတွဲဖက်အတွင်းမှုနှင့်ပြည်ထောင်စုဝန်ကြီးများအလှူရှင်များကရတနာဥမြင့်တော်များကိုသတ်မှတ်ထားတဲ့အရရှိမျက်နှာရှိနေရာအသီးသီးမှာအစဉ်လိုက်စီသွင်းကြပါသည်။အဲ့ဒီနောက်နိုင်ငံတော်ဝန်ကြီးချုပ်ကခမ်းမဆောင်အလဲဘူချက်တည်းရှိဗဒမားရှေသနာအုပ်မြတ်တော်အားမြေတရွတ်တော်ဖြင့်အခိုင်အငံပြုလုပ်ခါပြိိတ်နတ်သားရေးများပတ်ဖြန်းပေးပါသည်။အဲ့ဒီနောက်ကြောက်တော်မူကြတဲ့ဆရာတော်တန်ခါတော်များဦးဆောင်အလှူတရကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နှင့်ဇနီးအမှုပြုတဲ့အေပရိသတ်များကဇယံတော်ဗောဓိယာမူလီအစချီနှခါရာကိုရွတ်ဆိုပူဇော်ကြပြီးရှေသနာအုပ်မြတ်တော်စီခန္ဓာကိုဗုဒ္ဓသာသနာစီရန်တည်တထု၃ချိန်ရွတ်ဆိုဆုတောင်း၍ရုပ်သိမ်းပါသည်။အဲ့ဒီနောက်ရတနာဥမြတ်တော်စီအခမ်းအနားအောင်မြင်ခြင်းအထိမ်းအမှတ်ဖြင့်နိုင်ငံတော်ဝန်ကြီးချုပ်နှင့်ဇနီးတို့ကရတနာရွှေမိုးငွေမိုးများရွှာသွန်းပြုကြပါသည်။အဲ့ဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နှင့်ဇနီးအခမ်းအနားတက်ရောက်လာကြသူများကဆရာတော်ကြီးများကိုနှိမ့်စွန်းဆက်ကပ်လှူဒန်းကြပါသည်။အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဝင်နေသဖြင့်ခမ်းမဆောင်ကြီးကိုပေါမောခချုပ်ဆရာတော်အရှင်စေကိနာရဲ့ဦးဆောင်မှုဖြင့်နိုင်ငံတကာအဆင့်မီဝင်နေသဖြင့်ခမ်းမဆောင်ဖြစ်ဆောက်လုပ်ရန်စီမံဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းဝင်နေသဖြင့်ခမ်းမကြီးဆောက်လုပ်ရန်အတွက်ဦးဆောင်အလှူတရကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဇနီးမိသားစုနှင့်အလှူရှင်များစုပေါင်းလှူဒန်းခဲ့ခြင်းဖြစ်ကြောင်းပွင့်နေသဖြင့်ခမ်းမဆောင်ကြီးဟာအလျား204ပေအနံ154ပေအမြင့်93ပေ6လက်မရှိ၄ဒက်ဆောင်တန်ကူကွန်ကရစ်အမျိုးအစားဖြစ်ပြီးတော့ဓာတ်လီကားများကားရည်နားရည်နေရာများဗတ်ဆောင်သုံးခမ်းမစာကြီးတိုင်းစာသင်ခန်းရုံးခန်းအိတ်တန်ကားတို့များအတွက်အိတ်ဆောင်များပြည့်စုံစွာဖြင့်ထည့်သွင်းတည်ဆောက်သွားမှာဖြစ်ကြောင်းအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ပွင့်နေသဖြင့်ခမ်းမဆောင်ကြီးတည်ဆောက်ပြီးစီပါကတန်ကားတို့အပါ900အားနိုင်ငံတကာအဆင့်မီပွင့်နေသဖြင့်အခမ်းအနားများကိုကျင်းပသွားနိုင်မှာဖြစ်ကြောင်းလည်းသိရှိရပါရှင်။